ချင်းတို့ရဲ့တော်မှဖြန်းရန်တမ်းခြင်းအောင်မှာသနိတ်ချံများရဲ့ခိုင်မြဲတဲ့ဒီတရားများအောင်မှာသဘာဝကိုရင်ဆိုင်ခြေပြုလို့မြစ်တာတရားကိုရင်မာမြုပ်နှံလို့ထာဝရတရားကြရာဟာထာဝရတရားဖွေရှာကြရာဟာထာဝရတရားဖွေရှာကြရာ